ပါလီစောပါဒီကနေ့ဇူလိုင်လ5ရက်နိုရီးဇီးယားသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့နေ့စဉ်သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါရရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်ပြည်နယ်ဝင်ကြီးရှုံဟောင်းဦးညီဘူးတို့တာဖာ2ယောက်လုံးထောင်ပြောင်ရွှေ့ခံလိုက်ရတဲ့ဆိုတဲ့သတင်း။ရခိုင်ပြည်နယ်အမ်းမြို့မှာရေစခန်းမှာအရှုပ်သားတရှို့ဆေးကုသခွင့်မရလို့သေဆုံးတဲ့အထိဖြစ်ရတဲ့ဆိုတဲ့သတင်း။ထိုင်းပြည်နယ်မိဖုရားတို့ကသီရိလင်္ကာနိုင်ငံကိုလှူဒန်းထားတဲ့ဆင်ဟာညှဉ်းပန်းနှိပ်စက်ခံရလို့တန်ရာရနေတဲ့အတွက်ထိုင်းအစိုးရကပြန်ခေါ်လိုက်တဲ့ဆိုတဲ့သတင်းစတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ထောင်ဒဏ်နှစ်ရှည်ရှာမှတ်ခံထားရတဲ့ရခိုင်ပြည်နယ်ဝင်ကြီးရှော့ဟောင်းဦးညီကူနဲ့သမီးဖြစ်တဲ့မမိုးဆန်းစုကြည်တို့နှစ်ယောက်လုံးထောင်ပြောင်ရွှေ့ခံလိုက်ရတယ်လို့မိသားစုဝင်တွေကနရီစရာသတင်းဌာနကိုအတည်ပြုပြောဆိုကြပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လူငယ်တာဝန်ခံမမိုးဆန်းစုကြည်ဟာဇွန်လ9ရက်နေ့ကရန်ကုန်အင်းစိန်ထောင်ကနေပဲခူးတိုင်းသာယာဝတီထောင်ကိုပြောင်းရွှေ့ခံလိုက်ရတယ်လို့အမဖြစ်တဲ့မကြီးကြီးဦးကပြောပါရယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်2021ခုနှစ်မေလ9ရက်နေ့မှာရန်ကုန်မြို့လေတန်းကတိုက်ခန်းတစ်ခုထဲမှာဖမ်းဆီးခံလိုက်ရတာဖြစ်ပြီးတော့နိုင်ငံတော်အကြီးအကျယ်ပြည်စင်မှုပုံမှန်905ကကြီးမတရားအသိဆက်သွယ်မှုဥပဒေပုံမှန်16နဲ့ထောင်ဒဏ်6နှစ်ချမှတ်ခံခဲ့ရတာဖြစ်ပါရယ်ဟခင်ဖြစ်တဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးညီဘူးဟာလည်းပြီးခဲ့တဲ့မေလအတွင်းကစစ်တွေထောင်ကနေရန်ကုန်အင်းစင်ထောင်ကိုပြောင်းရွှေ့ခံခဲ့ရတယ်လို့မကြည်ကြည်ဦးကပြောပါရယ်။သူကတော့၅လပိုင်းထဲမှာပဲသူတို့အင်းစင်ထောင်ကိုရွှေ့လိုက်တယ်ပေါ့။ဒီမားလေးကတော့သူတို့အဲ့ဆက်ကွန်ပြင်ဆွဲပြီးတော့၆လပိုင်း၉ရက်နေမှာတာယာဝတီထောင်ကိုပို့တယ်။ခဏပြောင်းခေါ်သွားတာလားဒါမှမဟုတ်ပဲအင်းစင်မှာပဲထားကိုခေါ်လာလားတော့မပြောတာဘူးတော့ပေါ့လောလောဆယ်ရတော့လည်းမျက်စိကိုတော့ပြောင်းမယ်လို့ထင်နေပေါ့။ဟိုရောက်တော့အဲ့အင်းစိတ်ကိုရောက်တဲ့အခါသူနေမကောင်းဖြစ်တာတော့ဘာလို့လောက်ပေါ့။အဲ့လောက်တော့လည်းဖြစ်သွားတယ်ပေါ့။ဦးညီဘူးဟာစစ်တပ်ကအာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလတရနေ့မှာရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်ကြီးတချို့နဲ့အတူအဖမ်းခံခဲ့ရပြီးတော့ပုံမှန်905ခါခွဲအာဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့မင်းမသမားမှုပုံမှန်130ကကြီးစတဲ့အမှုတွေနဲ့ထောင်ထဲစုစုပေါင်း73နှစ်ရှာမှတ်ခံထားရသူဖြစ်ပါတယ်။အခုလိုထောင်ပြောင်းခံလိုက်ရတဲ့ဦးညီဘူးနဲ့သမီးဖြစ်သူမမိုးဆန်းစုကြည်တို့ဟာကြမ်းကြမ်းမာမာရှိနေကြတယ်လို့မိသားစုဝင်တွေကပြောပါရယ်။ရခိုင်ပြည်နယ်အမ်းမြို့မှာရေစခန်းမှာရခိုင်တပ်တော် AA နဲ့ပတ်သက်တဲ့ဆိုပြီးတန်တရားနဲ့အဖမ်းခံထားရသူတဦးနဲ့အရှုပ်သားအမျိုးသမီးတဦးတို့ဟာကြမ်းမာရေးကြောင့်အရှင်မီစီကူတော့ခွင့်မရလို့သိဆုံးခဲ့ရပါရယ်။ပေါတော်မြို့နယ်ကကိုတန်းစိုးဆိုသူဟာပြီးခဲ့တဲ့2022ခုနှစ်စက်တင်ဘာလကအင်းနဲ့ပတ်သက်တယ်ဆိုပြီးအမ်းမြို့မှာရဲစခန်းမှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။မကြသေးခင်ရဲပိုင်းကသူဟာအရှုပ်ခန်းမှာရဲအတော်ကြာဖျားနေပေမဲ့စီကူသားခွင့်မရရကနေအခြေအနေဆိုးဝါးလာလို့ဇူလိုင်လ1ရက်နေ့မှာအမ်းမြို့ဆေးရုံကြီးကိုပို့ဆောင်ခဲ့ရပြီးအဲ့ဒီနေ့မှာပဲတည်ဆုံခဲ့တာဖြစ်တယ်လို့သူနဲ့နှီးဆက်တဲ့လူတယောက်ကပြောပါရယ်။ဒီတုတ်ဝေးဖက်ကလိုရင်းကရေးစီကူဖို့ဟာဒီကြခါအင်းနဲ့ပတ်သက်ဟာဒီကြခါဇူလိုင်ပတ်ဒီထက်ခန်းဒီကြခါကုန်တင်ကြတာဒီမျိုးကစီကူဖို့တည်းကရှင်မီစီမူဝါတည်းဟင်ပါပဲအဲ့ဒီအမျိုးမရေစခန်းအရှုပ်ခန်းထဲမှာပဲရေတစာအမှုနဲ့ဖန်စီခံထားရတဲ့အမျိုးသမီးတဦးဟာပြီးခဲ့တဲ့မေလအတွင်းကနေမကောင်းဖြစ်နေပေမဲ့အရှင်မီဆေးကုသခွင့်မရလို့သေဆုံးခဲ့ရတယ်လို့သိရပါတယ်အရှုပ်သားတွေဟာကျန်းမာရေးစောင့်ရှောက်မှုလည်းမရကြတဲ့အပြင်အစားအစာလည်းကောင်းကောင်းမစားရတာတက်တန့်ရှင်ရှင်ထားမပေးတာစားတဲ့လူအခွင့်အရေးရှိုးဖောက်မှုတွေကိုစိုးဝါးစွာရင်ဆိုင်နေရတယ်လို့အမျိုးကလူအခွင့်အရေးလှုပ်ရှားသူတဦးကပြောပါတယ်ရှင်ရခိုင်ပြည်နယ်ကြောက်ပြုံမြို့မှာရှိတဲ့ချင်းမြင့်တရင်942မှာဇူလိုင်လ1ရက်နေ့ကစစ်ကောင်စီတပ်သား3ဦးဟာအရှင်ရှင်ထိုးကျိတ်ကြရင်ကနေလက်လွန်သေဆုံးသွားတယ်လို့စစ်တပ်နဲ့နှီးဆက်သူတူကပြောပါရယ်အတိမပြတ်နိုင်သေးတဲ့သတင်းတွေအရာတပ်ထေကအရာရှိတွေရဲ့ထိုးကျိတ်တာတွေကြောင့်သေဆုံးခဲ့ရတာလို့သတင်းတွေထွက်နေပါရယ်သေဆုံးသွားတဲ့အဲ့ဒီစစ်သား3ဦးရဲ့ရုပ်အလောင်းတွေဟာဇူလိုင်လ2ရက်နေ့ကကြောက်ပြုံဆေးရုံကြီးကိုရောက်ရှိလာတယ်လို့ဆေးရုံဝန်ထမ်းအမျိုးသမီးတူကပြောပါရယ်ဆလဘီပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းစကိုင်းမြို့နယ်တလိုင်းရွာမှာစစ်ကောင်စီတပ်နဲ့ PDF တို့ဇူလိုင်လ2ရက်နေ့မနက်အစောပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့ပါရယ်။စစ်တပ်နဲ့အင်အားချင်းမများလို့ PDF တပ်တွေနောက်ဆုတ်ပေးလိုက်ရပြီး PDF ဘက်က5ဦးအသက်ဆုံးရှုံးခဲ့ရပါရယ်။အဲဒီနောက်စစ်ကောင်စီတပ်သားတွေဟာတလိုင်းရွာတွေကိုဝင်ရောက်လာပြီးအိမ်ပေါင်း100ကျော်ကိုလည်းမီးရှို့သွားတယ်လို့ဒေသခံတွေကနေသိရပါရယ်။ဒေသခံတွေကလည်းရွာလုံးကျွတ်ဘေးလွတ်ရာကိုထွက်ပြေးသွားခဲ့ရပါရယ်။လက်ရှိမှာတော့ရွာတွေကစာတင်ကြောင်းတွေအထက်မှာစစ်ကောင်စီတပ်သားတွေစခန်းရှတက်ဆွေးနေထိုင်ကြပြီးရွာပတ်ဝန်းကျင်တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့သိရပါရှင်။ပြီးခဲ့တဲ့2000ခုနှစ်က
ထိုင်းပြည်နယ်မိဖုရားတို့ကသီရိလင်္ကာနိုင်ငံစီကိုလှူဒန်းထားတဲ့ဆင်ဟာနှိမ့်ဆက်ညင်ပတ်ခံရပြီးတရားရနေတဲ့အတွက်ထိုင်းအစိုးရကပြန်ခေါ်လိုက်တယ်လို့သိရပါတယ်။အပတ်20ကိုနေ့ပောင်ရှင်8000ရှိရာရှိတဲ့စင်ကြီးမူဒူရာဂျာကိုအထူးပြုလုပ်ထားတဲ့တမန်နီလောင်ရင်အထက်မှာထိုင်းနိုင်ငံသားစင်ထင်းလေးဦးသီရိလင်္ကာနိုင်ငံသားဒရိတ်ဆန်ဦးရင်ဝန်ထမ်းတဦးတို့နဲ့အတူကုလင်းလီယန်နဲ
ပေးခဲ့ရပြီးပြီးခဲ့တဲ့တနင်္ဂနွေနေ့ကထိုင်းနိုင်ငံရှင်းမိုင်မြို့ကိုရောက်ရှိလာတယ်လို့သိရပါတယ်။စင်ကြီးရဲ့ရှေ့ဝေးဘက်ခြေထောက်မှာတန်ရာရရှိထားလို့စေကုသမှုခံယူရမှာဖြစ်တယ်လို့လည်းသိရပါတယ်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့ရဲ့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube, Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။နရင်းစရာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးရှင်လန်းကျန်းမာကြပါစေရှင်။